ရှင်နီရန်ကုန်မြို့မှာသတင်းဆောင်ကနေတင်ဆက်ပေးမှာကတော့မကြတော့သောကာလတွင်မြမခီးသွားလုပ်ငန်းကိုဗစ်မတိုင်ခင်အခြေအနေပြန်လည်ရောက်ရှိနိုင်ကြောင်းပို့ချုပ်မှုကြီးပြောကြားတဲ့သတင်းဖြစ်ပါတယ်။မကြတော့တဲ့ကာလတခုတွင်မြမခီးသွားလုပ်ငန်းဟာကိုဗစ် -19 မတိုင်မီကာလအခြေအနေကိုပြန်လည်ရောက်ရှိနိုင်မည်ဟုယုံကြည်ရလို့နတ်စကာဥက္ကဋ္ဌနိုင်ငံတော်ဝန်ကြီးချုပ်ပို့ချုပ်မှုကြီးမင်းအောင်လိုင်ကစက်တင်ဘာ29ရက်ကနေပြည်တော်ရှိမြမပြည်ပြည်ဆိုင်ရာကွန်ဗင်းရှင်းဘုတ်ဌာနနှင့်မှကျင်းပတဲ့2023ခုနှစ်ကမ္ဘာခီးသွားလုပ်ငန်းနှင့်အထိမ်းအမှတ်အခမ်းအနားတွင်ထည့်သွင်းပြောကြားကြောင်းသိရပါသည်။ဟိုတယ်နှင့်ခီးသွားလာရေးဝန်ကြီးဌာနကပြည်တွင်းပြည်ပခီးသွားများတိုးတက်လာစေရန်မဟာဗျူဟာလုပ်ငန်းစီမံချက်များရေးဆွဲဆောင်ရွက်ထားတဲ့အတွက်အခုနှစ်တွင်မြန်မာနိုင်ငံကိုခီးသည်ရောက်ရှိမှုပိုမိုတိုးတက်များပြားလာမှာဖြစ်ကြောင်းမြန်မာနိုင်ငံသူနိုင်ငံတကာခီးသွားများဝင်ရောက်မှုဟာရခိုင်နှင့်နဲ့ကာလတူနှိုင်းရှင်ကြည့်တဲ့အခါ၆ဆခန့်တိုးတက်လာကြောင်းဗိုလ်ချုပ်မှုကြီးကဆက်လက်ပြောကြားတယ်လို့သိရပါပါတယ်ရှင်။ဆက်လက်တင်ဆက်ပေးမှာကတော့ပဇနောင်စီရောင်းဝယ်ဖောက်ကားမှုနှင့်တိဆောက်ရေးလုပ်ငန်းများမြို့တော်ဝင်စစ်ဆေးတဲ့တွင်ဖြစ်ပါသည်။ရန်ကုန်တိုင်းဒေသကြီးစီပင်သာရေးဝန်ကြီးရန်ကုန်မြို့တော်စီပင်သာရေးကော်မတီဥက္ကဋ္ဌမြို့တော်ဝင်ဦးဘုတ်တီဟာဒုတိယမြို့တော်ဝန်ဦးညီညီအထွေရေးမှုကော်မတီဝင်များဌာနမှုများနဲ့တာဝန်ရှိသူများလိုက်ပါလျက်စက်တင်ဘာ29ရက်နေ့နောက်ပိုင်းကပဇနောင်မြို့နယ်ရှိဈေးများနှင့်ကုန်စည်ပွဲရုံများဌာနပဇနောင်စီတို့တွားရောက်ခါဈေးအတွင်းရောင်းဝယ်ဖောက်ကားနေမှုဈေးရုံများကြန့်ခါရေးစောင့်ရထားမှုစည်းနောက်ဖက်ငမိုးရီချောင်းနဲ့တဲဖြူချောင်းပြီးခြံစည်းဥကာရန်ချင်းနဲ့မိသားနေရန်ကာရန်ချင်းလုပ်ငန်းဆောင်ရွက်နေမှုနဲ့မြို့တော်ခမ်းမမြင့်ကြီးတက်ရှိဝန်ထမ်းတပ်သားအယောင်ဆိုင်ရောင်းဝယ်မှုအခြေအနေများအားကြည့်ရှုစစ်ဆေးပြီးဟင်းသီးဟင်းရွက်နှင့်အသားငါးများတန်ရှင်းလက်ဆက်စည်းရည်နဲ့အလေးချိန်တွင်တိကျမှန်ကန်စွာရောင်းဝယ်ရေးဈေးအတွင်းရှိပျက်စီးယိုရင်းနေတဲ့ဈေးဥများဗန်နာရီနှင့်လိုက်ပြုပြင်တိဆောက်သွားရည်နဲ့အသားငါးယုံများတန်ရှင်းရည်နဲ့ရည်စည်းရည်လာကောင်းမွန်ရေးအတွက်စင်ဆက်မပြတ်ဆောင်ရွက်ရေးတို့ကိုမှာကြားဖြည့်ဆည်းဆောင်ရွက်ပေးပါသည်မြို့တော်ခမ်းမမြင့်ကြီးတက်ရှိရန်ကုန်မြို့တော်စီမံသားရေးကော်မတီဝန်ထမ်းတပ်သားအယောင်ဆိုင်တွင်စံချော5ပြီ8တိတ်လင်း22500ကျပ်စံဖြူ5ပြီ8တိတ်လင်း13500ကျပ်ကျပ်ဥစေလုံး2200ကျပ်ဘဲဥစေလုံး3200ကျပ်ကျပ်သူနေ50ကျပ်သား1800ကျပ်အာလူး50ကျပ်သား1300ကျပ်စောင်းစီ50ကျပ်သားတပူး2500ကျပ်ဟင်းရွက်စီ50ကျပ်သားတပူး4800ကျပ်နဲ့အချားမီးဖို့ကြောင့်သုံးပစ္စည်းများဟင်းနှီးဟင်းရွက်များလည်းဈေးနှုန်းချိုသာစွာဖြင့်ရောင်းချပေးလျက်ရှိရလို့သိရပါပါတယ်ရှင်။ဒီသတင်းကိုတော့မိုးဝေနဲ့မိုးမြင့်မောင်တို့ကပေးပို့လာတာပါ။နောက်ဆုံးတင်ဆက်မယ့်သတင်းကတော့25ကြိမ်မြောက်ကမ္ဘာရွှေအောင်အမွေအနေထင်းသိရေးကော်မတီအစည်းအဝေးသို့တာအမကြီးခေါင်းဆောင်သောကိုယ်စားလှယ်အဖွဲ့တက်ရောက်တဲ့သတင်းဖြစ်ပါတယ်။ဆော်ရီအာရီပြနိုင်ငံဆိုင်ရာမြန်မာတာအမကြီးဦးတင်ယူခေါင်းဆောင်သောကိုယ်စားလှယ်အဖွဲ့ဟာရီရဲမျိုး AI Facility Center တွင်စက်တင်ဘာလ10ရက်နေ့မှ25ရက်နေ့အထိကျင်းပတဲ့45ကြိမ်မြောက်ကမ္ဘာရှိအောင်အမွေအနေထင်သိရေးကော်မတီ World Heritage Committee အစည်းအဝေးသို့တက်ရောက်ခဲ့တယ်လို့သိရပါတယ်။အစည်းအဝေးတွင်44ကြိမ်မြောက်ကမ္ဘာရှိအောင်အမွေအနေထင်သိရေးကော်မတီရဲ့အစီရင်ခံစာတင်သွင်းခြင်း၊ကမ္ဘာအမွေအနေစည်ရင်ဝင်တဘာဝနဲ့ရှိအောင်အမွေအနေဆိုင်ရာများအားထင်သိရှောက်ရှောက်ရေးအခြေအနေစမ်းသပ်ခြင်း၊ကမ္ဘာအမွေအနေစည်ရင်နဲ့အန်ရရှိအမွေအနေများစည်ရင်ထည့်သွင်းခြင်းသက်ဆိုင်ရာကာလအလိုက်အစည်းအဝေးကစားများတင်သွင်းခြင်းကမ္ဘာအမွေအနေဆိုင်ရာလှုံ့ဆော်လုံးနည်းများဗန်နာရီနှင့်စီမံခန့်ခွဲရေးဆိုင်ရာများနှင့်ပတ်သက်ပြီးဆွေးနွေးအတည်ပြုကြရလို့သိရပါရဲ့ရှင်။